ဆရာကြီးပဲဗျာပြောပြလို့ဆရာကြီးอ่ะဆိုပြီးမပြောတတ်လိုက်ပါမှာတော့ဒါကျွန်တော်ငယ်ငယ်လေးတွေအားပေးခဲ့ရတဲ့ဒါစီနီယာတကယ်ဝိုင်းတိုးဆောင်ကြီးပါဟုတ်ကျွန်တော်နဲ့မန္တလေးအားပေးတတ်တယ်ဆိုလို့ရှိရင်မတွေ့ရတော့တော်လေးကြာပါပြီအရင်လဲတွေ့ကျင်တယ်လဲကြာပြီဒါပေမဲ့မတွေ့ဖြစ်ဘူးပေါ့နော်အခုဒီကျွန်တော်ဒါစိုင်တစ်ဖွင့်ပွဲကြတော့မှာပဲပြန်လဲဆုံးရတယ်ဟိုကျွန်တော်
အညီကမနမရီပြစ်ဆောင်ဝင်ရတာဘီတမတူလို့အညီကမတွေ့ရဆိုပြောပြီးဆိုတော့ခုလိုမျိုးနေဒီကက်ကက်ပြန်ပြေးပြောရတာစိတ်မှန်းတော့ဟာဒီမြန်မာနိုင်ငံလုံးဟိုမြို့နယ်တိုင်းမြို့နယ်တိုင်းမှာဆို73ခိုင်ရောက်ပြောစားလေနှစ်ပေါင်းလဲ29နှစ်ရှိပါပြီဆိုတော့နှစ်ပေါင်းကြာလာပြီဆိုတော့ဒါမလို့ဒီနေ့မှာ promotion လေးတွေဒီနေ့နဲ့မနေ့ကတော့အရောင်းလဲ 0% ထပ်ထားပေးတယ်ပြီးတော့ငါးတဲ့ကွန်ဆိုရဲငါးတဲ့ကွန်ကို motion လေးလဲတက်ထားပေးတယ်ရုပ်ကြည့်စိတ်ချတော့လဲအားလုံးများအားပေးလို့ရပါတယ်နော်ဟုတ်တယ်ဗျဒါကျွန်တော်နဲ့မန္တလေးပြည်သက်တွေဆိုလို့ရှိရင်မတွေ့ရတော်တော်လေးကြာပါပြီ။အရင်လဲတွေ့ကျင်တယ်လဲကြာပြီ။ဒါပေမဲ့မတွေ့ဖြစ်ဘူးပေါ့နော်။အခုဒီကျွန်တော်ဒါ site ဖွင့်ပွဲကြတော့မှပဲပြန်လဲဆုံရတယ်။ဟိုကျွန်တော်ညီကိုလူပြည်ညာညီကိုမောင်တမတွေရောနောက်ပြည်သက်တွေရောအများကြီးလို့ပြန်တွေ့ရတော့အရင်ဝမ်းသာပါတယ်ဗျာ။နောက်ပွဲစီစဉ်တင်ဆက်သွားလဲအရင်လဲပျော်ရွှင်ကောင်းတယ်ပေါ့နော်။ဟုတ်ကဲ့။ဘယ်လိုလုပ်သိမလဲ။ surprise တယ်။ဟုတ်။အတည့်အလေးပြောပါရဲ။ကျွန်တော်လည်းပြောပါတယ်ရုပ်ရကြတော့ကျွန်တော်ဘာလို့လောမှမသိဘူးလေအာပြန်စဉ်းစားရပေါ့စဉ်းမတယ်ပြန်စဉ်းစားပြီးတော့အဲ့လိုလုပ်ပြရတာမနေ့ကမစိုးဘူးနော်စကားမောက်မစိုးဘူးလားဟုတ်ဩဆရာကြီးပဲဘာပြောပြလဲဆရာကြီးကဆိုမာတော့ဒါကျွန်တော်ငငယ်လေးတွေအားပေးခဲ့ရတဲ့ဒါစီနီယာတကယ်ဝိုင်းတည်ဥဆောင်ကြီးပါဟုတ်နေစားပါတယ်လို့ပြောချင်ပါတယ်သိနေတော့ဘယ်လိုမျိုးအနေနဲ့ရောင်းရလဲလူတွေကအနေနဲ့ကြိုက်ရဲဆိုတာကစ္စည်းနဲ့ဝယ်တဲ့တန်ဖိုးတွေကစိတ်ကျေမဲ့ဆရာတို့ကလူဆုံးတော်ဒီဇိုင်းတွေလူငယ်တွေအတွက်ပေါ့လူကြီးတွေအတွက်ပေါ့နောက်ဆုံးတော်ဒီဇိုင်းတွေတကယ်ကိုဟိုကျိုးကျိုးဆဆနဲ့ပေါ့နော်ဘယ်လိုဝယ်ဖြစ်ဖြစ်ဘယ်လိုဆိုင်73ဆိုင်ရှိရဲဆိုတော့73ဆိုင်လုံးကိုဟိုအားလုံးကိုအောင်မြင်အောင်ပြတ်အောင်အုပ်ချုပ်ရဲဆိုတာမလွယ်ဘူးလေနော်ဒီ73ဆိုင်စလုံးမှာဝယ်အားပေးလို့ရတကယ်လို့စိတ်ချမ်းသာစေတာပေါ့။ဒီဇိုင်းတွေကတော့အရက်လာပါတယ်။အထူးသဖြင့်ကျွန်တော်ကကျွန်တော်ကကြာလဲဆိုတော့အဲ့လိုလက်စွပ်တွေပါလေတော့ပဲသဘောကျတာပေါ့နော်။အဲ့ကြက်ကြက်နဲ့ဝါရီလည်းမိုက်ပါတယ်ဟုတ်ကဲ့။ဒီရင်တို့တွေဆိုတော့တအားလာတယ်ဟုတ်ကဲ့။ဒီနေ့နဲ့မနေ့ကအလဲစီးတို့အယောင်စီးတို့ပြင်ငါးဘက်ကွန်ပရိုမိုးရှင်းဆိုတော့အရင်ကချိန်နဲ့ဆက်ပါမယ်။အထူးဖြစ်နေပေါ့နော်။ဒီမှာအားပေးနေကြတဲ့အားလုံးကတရား quality ဘလောက်ကောင်းတယ်လဲ။ဘလောက်ဒီစေတနာထားပြီးလုပ်ကြတာလဲဆိုအားလုံးသိပါတယ်ဟုတ်။ဖိတ်ခေါ်ပါရဲ။လာခဲ့ကြပါဦးလို့။အကျဉ်းဟိုဒီတိုင်း line ပေါ်ကနေစစ်စီးလေးတွေပုံလေးတွေပြထားတာကြိုက်တယ်ဆိုလည်းအချိန်မီဖုံးဆက်ပြီးဝယ်ယူအားပေးလို့ရမယ်။ဒါတက်ရောက်မယ်ပေါ့နော်အမှုပြရှင်နေနဲ့ဒါအဘတရားချုပ်ပြီးပြကြပါပါဟိုလာကြပါလို့ဖိတ်ခေါ်ကြပါလိမ့်မယ်။စိတ်နှမ်းတော့ကအမျိုးမျိုးအနေနဲ့တိုင်းမှာရှိတဲ့ဆိုင်တိုင်းဆိုင်တိုင်းအကုန်လုံးမှာသိန်းမောင်းနေတိုင်းထောင်နဲ့ချီထောင်နဲ့ချီရောင်းရပါလေအနေချင်းပေးချင်ပါလို့အောင်မြင်ပါစေဆုတောင်းပါတော့စိတ်နှမ်းတော့ပေါ့နော်ဆေးရှင်ကဇာတ်ဒါနောက်နှစ်တရားတိုင်းအောင်မြင်မှုတွေအများကြီးရပါစေလို့ဆုတောင်းပေးချင်ပါတယ်ဗျ။